အားလုံးပဲမင်္ဂလာပါဗျာကောင်းဆက်တဲ့ချန်နယ်မှာပြန်လဲကြိုဆိုလိုက်ပါခင်ဗျာခုတည်းဆက်ပြီးမှရုပ်တံမီတို့ဖိုင်လေးရတော့ရပါကြီးတော်တွေကနေအကူကြီးတောင်းလာတဲ့ဦးစိုးတန်းနိုင်ရဲ့ရုပ်တံမီတို့ဖိုင်လေးကိုတည်းဆက်ပေးလိုက်ပါခင်ဗျာဒီဘက်မှာဦးစိုးတန်းနိုင်ကဘသူ့ကိုဘလို့အကူကြီးတောင်းဆိုနေသလဲဆိုတော့အားလုံးဝင်ရောက်ကြည့်ရှုလေ့လာသုံးသပ်ဝေဖန်ပေးကြပါခင်ဗျာအားလုံးကိုလည်းကောင်းဆက်တဲ့ဌာနမှာအထူးပဲကျေးဇူးတင်ရှိပါခင်ဗျာเสียกุนะหมอยติญะเค้ามารู้ไลค์กูจนดีแม่หน่ากะผิดๆออกก็มาในวันยีพี่แล้วกุนีต๊องเนี่ยจนอตันดีแน่เจ๋ยเปียวรู้ไม่เอาไอ้กุนีต๊องไล่ตากะကျွန်တော်မိသားစုနဲ့လူပိတ်မိနေတဲ့ကိုယ်ဆောင်မိခင်နဲ့လူမမဲကလေး၃ယောက်ရင်ခွင်ပိုက်ကလေး၁ယောက်အဲ့ဒါဘာကြောင့်အဲ့လောက်ဖြစ်နေလဲဆိုတာကိုဇာကုနမောင်နဲ့ဂျူပီတာရင်မောင်တို့ငွေလွှဲတယ်ဆိုတဲ့ပြဿနာတစ်ခုကိုကျွန်တော်ကဝင်ပြီးတော့ဇာကုနမောင်ကိုပတ်တဲ့နေမှာဆိုရင်လို့ဝင်ပြောမိတဲ့ like ကိုအောင်မင်းကဝင်လာပြီးတော့ကျွန်တော်တို့ရဲ့မိသားစုဂုံတိတ်ခါတွေကိုရစရာမရှိအောင်လင်းချေသွားတဲ့အတွက်ကျွန်တော်ကူညီတောင်းတာနောက်တစ်ခုကျွန်တော်မိသားစုကမြို့တွင်းမှာဝင်နေတော့ရန်သူကတက်ချမခွာလိုက်တယ်ဒီလောက်ပဲပြောမှာဒါတရားဝင်တဲ့တင်အရာကျွန်တော်တို့အသိပေးထားတဲ့အတွက်ကျွန်တော်ပြောတာတိတ်များများဆက်ဆံပြောအဲ့ဒီညတော့ဆရာတို့စကားဝိုင်းဟာခေါင်းစဉ်တစ်ခုမှန်မြင်မယ်ရည်ရွယ်ချက်တည်ဒီနေ့ကျမ်းဖတ်ခုခံစစ်ကျွန်တော်ကလည်းကျမ်းဖတ်ခုခံစစ်အတွက်တဲဆုံးအချိန်လေးကျန်တာတွေတော့ပြောလို့မကောင်းလို့မပြောတော့ဒီဗီဒီယိုလေးကိုတွေ့မယ်ဆိုရင်တော့ဆရာတို့လူမမဲကလေးတွေနဲ့ကိုဝန်ဆောင်မိခင်နဲ့ကျွန်တော်တို့မိသားစုရဲ့ဂုံတိတ်ခါကိုအဲ့ဒီ live မှာဆရာတို့နဲ့ဝင်ပြောမိတာအကြောင်းပြုပြီးတော့အောင်မင်းဝင်ပြောသွားတဲ့စကားတွေဟာဒီကတမရောကတိုင်ရင်မှုတယောက်ကိုဆွဲထက်ထားတယ်။အဲ့ဒါဆိုရင်စဉ်းစားကြည့်မချခင်ဥပဒေပိုင်းအရပတ်သက်သူတွေအားလုံးလာတော့မယ်။ကျွန်တော်ဒီနေ့ဒီပို့ပြောရရင်လည်းနဖူးစနိုက်ပါရောက်လာလိုက်တာ။